ရတဲ့ကြောင်းစရာတဲ့အမှတ်ပါတဲ့ကြီးကတဲ့ဟုတ်ပါရဲ့ဒီနေ့တော့ကြောင်းစရာနည်းနည်းလေးညော့တယ်ကြာမကတော့ဝမ်းလက်ပါကြောင်းစရာဘယ်လိုကြာမတ်လက်ဝမ်းပါဝမ်းလို့အလုံးပါအောက်ကကြီးဟောတွေ့တဲ့ဘွယ်ကလေးလေးလေးကြော်ကြီးတူတာနိုင်ရရှိပါပါကြာ15မတ်4မတ်နဲ့ကိုကတုံးခေါ်နေဘေးနေနေမောင်းနေတယ်တဲ့မောင်းနေရင်တော့ကျွန်တော်အဲ့ကာလာထည့်မှပဲရမှာဗျာမတိပဲစားပေါ့မလဝဝလပါဘာသာမကြီးအလုံးမဒီဘက်ကတော့ပြန်ချက်အဲ့ဒါမှရမှာဗျာဖဲတို့တဲ့ခုကကတော့ဒီချက်ဖဲတို့ပါစားလဲယူပါဟုတ်ပါလဲစားပဲယူယူပါသဘေယူယူလို့ဂျုံစောတပေါက်ကျော်ကလေးလေးတပေါက်ကျော်ပါကျောင်းဆရာယူယူကဘယ်ထိုးပါအေးတီးတီးတယ်အဲ့လိုကျွန်တော်တီးဆိုရင်မကတော့ဝမ်းလက်ပါဝမ်းလက်ပါပဲရတယ်လို့ဘလို့ယူလာလားအဲ့လိုဟိုင်းဟိုက23လေးကာလာမထည့်ပါနဲ့ဗျာအခုလိုလေးရအစီပါတယ်အဲ့အဲ့ပြန်ချောက်လိုက်မယ်နော်လက်ပါဘယ်ပြန်ဘူးလက်ပါလက်တူပါမလတ်တူပါခုကျွန်တော်ခုနကတည်းကပြောင်းတာပါဗျာပေါက်သွားပါမင်းငါကြီးမှာကျောင်းဆောင်အဲရိုးတို့တော့ပေါက်နေပေါက်သွားမတူးလက်ပါပဲဗျာတူးလက်ပါတူးလောက်တက်ပြီးမဆာမနေရာဒီကွာကြည့်ပါဦးကဘယ်နေထိုးလာဘာဘယ်နေထိုးလာမလတ်တူပါလတ်တူပါဟုတ်လားအော်ငါပါဖြစ်နေဒါဆိုအစားပဲဘယ်ထိုးဘယ်ထိုးကရိုးရိုးထိုးတယ်မတူးလက်ပါတက်ပါဝတ်ကြောင်းဟာအလောင်းဆင်းပြေးတဲ့ပူတဲ့စိတ်ထိတ်စိတ်ထိတ်ဟုတ်ကဲ့ကျေးဇူးတော်ဟာဘယ်ထိုးတော့ဒါပဲတူတက်ကြော်မျိုးအောင်ကလေးလေးနိုင်ရရှိရပါတယ်ဗျမတ်3လက်ပါတော့တော့ရပြီ။ဒီတော့ဒီလိုဆက်ပေးရမှာ။ဆက်ပေးမယ်။ဒီလိုလို။ဒီလိုလို့ဆက်ပေးရမှာ။ဟာဒီနေဆော့။လက်ပါမ3လက်ပါမလက်3ပါရှေ့ရတော့ပတန်ပါဗျခိုင်းမင်းကြီးရမချင်ဘူးလေခိုင်းမင်းကရှေ့ပြတ်ထိုင်တယ်3ပါမ13ပါအဲ့တော့ကိုရတန်းချောတယ်ဧဝဲကျော်ကြီးတူတာကလေးလေးနိုင်ရရှိတာပါရှိပါပါဗျ15မှတ်4မှတ်နဲ့ဧဝဲကတော့ပြီးဆုံးသွားပါလေဟောတော့ပါမစားဘူးဒါပေမဲ့တခြားသားတွေမကတော့3 1ပါဟာ1 3ပါဟာတော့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 တော你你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 มาพูว่ามาพ่อคงเดี๋ยวไปรู้มาขนาดไหนไปรู้มาขนาดไหนกูมา
mẹ quán phô bà bà đàn nó bảo gì quá vì tôi nhìn nó chứ mà biết nó đâu đâu phải không nhìn nó đâu phải không nhìn nó đâu phải không nhìn nó đâu sao lo lắng mà giàu như thế này mà đu phô bà sao lo lắng sao lo để mà bị đây vậy mà đu phô bà mà phô đu bà mà đu phô bà vậy đu phô bà đấy mà đi ngày xưa cái đàm ông anh ấy là con biết đúng rồi chứ mình là con chứ nó là con mà phô tu bà phô tu bà à đi về bên cái đó này ประจานนูก็จอดเลยบลาวเลยเนี่ยหลูบลาวก็ไม่ได้ต้องจุกออกเนี่ยเนี่ยดิต้องจับไปโทรอยู่เนี่ยบอกไม่คิดว่าวันเนี่ยปกเนี่ยมันมากันอยู่เหมือนกันมันเนี่ยเออพุ่งหัวจะแกเมียสิจะแฟนเพิ่นเข้ามาไม่คิดว่าเลยจะพุ่งเอเมียเนี่ยไม่ว่างานที่ใครชื่อเมียไม่ได้ใส่ได้ชื่อได้เข้ามาไม่คิดว่าเลยไม่แต่แกเมียสิจะพักกูอ่ะเอาวุ้นเนี่ยไปมาเนาะทําไมไม่ทําเลยมาสั่นเอาวุ้นเนี่ยไปบีไม่เข้ามาแล้วบอกทุกคนยังอยู่เนี่ย
ဖိုးတူပဲမှာမကတော့ဖိုးတူပါပဲဗျာဖိုင်တူနံပါတ်ဖိုင်တူဖြစ်သွားကြပြာပါမှလည်းမင်းမေးတယ်သူကမေးတယ်လေမတူဖိုင်ပါတားလို့ပါကွာလဲပါလို့ဖုန်းလို့ပါအဲ့လိုပြောတယ်เดี๋ยวมาคว้นเลยเดี๋ยวอยู่ๆไปดูป่ะเว้ยครับดูป่ะครับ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 ကွာတမန်တော်ကြီးတောင်းလို့မရဘူး။မှန်းလို့မရဘူး။အဲ့ဒါနောက်ကွာတော့မှာကွာတမန်ကြီးတာမန်ထုတ်ရခါတော့နောက်ပြီးတော့ကျွန်တော်ကတော့ fight ကျွေးပါပြီဗျ။ကျွန်တော်တို့ကမှာတချာကျန်တယ်ကြီး။ကျွန်တော်တို့လည်းလိုက်သွားရင်ဘာမှမလုပ်ဘူး။ပြင်ကောင်းတယ်။ဒါတော့တော့တော့ပြီ။ဟုတ်ကြအရွယ်မွေးပါဘူး။ကျွန်တော်ညကျွန်တော်ညဓာပြပတ်တန်ရှာလို့ရတယ်။ငါမထက်သုံးရလောက်ပါ။ဟိုကိုစင်းလက်ကပြန်လို့မယ်။ဖိုက်တူးပါပဲ။ဟိုကျောင်းတော့ပဲ။အဲ့ဒါပဲ။ဟေး။ပေါ့ရေး။ညပါပဲ။มาตู้ไฟบาชื่อตรงนี้อ่ะกองเย่แล้วจะออกมาจิ๊ดอ่ะยอมไม่ได้โอ๊ยไปแล้วไล่จะจ่าไปตู้ไปเลยเปียยอมไม่ได้โอ้ยอมาเยอะซ่องมาคนละถี่บาเลยไฟ2บาเลยเปีย2ไฟบามาก็2ไฟบาเองลาบากูเด้อโอเคบาเปียพอมาเด้ออมา3ไฟบาอมา3ไฟบาไฟ3บาตัวจะจ๋าวะไม่ได้ล่ะจ๋าไม่ได้ก็ไม่ได้ล่ะจ๋าไม่ได้ล่ะจ๋าไล่มาก่อนมา3 5บาตัวด้วยใช่มั้ยครับ
မင်္ဂလာပါကိုပေါင်းဆုံးဒီလိုချတာဖိုက်3ပါဘုံလုံးပြင်းနေတယ်ဘွားကြာမယ်ဗျရိုးထိုးဆိုတော့လက်ကပါကြာမယ်ဖတ်3ဖိုက်ပါเอาดูอ่ะตะแกรงนี่ไม่รู้หรอกครับก็ได้ครับได้ครับได้ครับได้ဘာဘလူနိုင်သွားလဲဆိုတော့ကြော်မျိုးအောင်လို့နိုင်သွားပါလေဗျ။ဆရာကြီးကဘုရားကြီးပေါ့ဒီကရေးဖြစ်တယ်လို့ပေါ့နော်။ရေးဖြစ်တယ်လို့ပေါ့မဟုတ်လားမဖြစ်နိုင်ဘူး။ဘာကတော့3 5ပါ။တော့ခဏတင်ကြည့်လိုက်ပါလို့ပြင်နေရမှာဒီမှာရောက်တာပဲဆိုလို့ပေါ့။ဘို့ဘို့ 5 ပါ။မဖို့ 5 ဖြစ်သွားပြီ။ဟုတ်လားဟောက်ရိုးနေပြောပါ။မဖို့ 5 ပါ။တော့ပါလို့ပြန်ကြည့်တယ်ဟမ်ဖိုက်ဖို့ပါအခုကျွန်တော်ပြတ်ပြန်တယ်အကောင့်တော့ဘာပြန်လဲရဲဦးတောက်တယ်ဟာလို့ဒီကဟာလို့ဒီရောင်းရအရှိကိုရပြပါလားဗျာဝဲကကြာလောက်မယ်ဟုတ်ပါရဲ့ရှိချင်တာပေါ့ဖိုက်ဖိုက်ပါရှိလို့မရဆိုအဲ့ရလိုက်တာမင်းကမတင်တတ်ဘူးလို့ငါမဆောက်ဘူးဘောဥမာကတို့ဟိုပါးသားအောင်ခံဆိုတာအမှန်ပါမင်းကစီးသူစီးသူဖိုက်ကိုပါစီးသူဖိုက်ကမိုက်ချမလို့ပေါ်စီးသူပေါ်စီးသူဖိုက်ကိုမိုက်ချမရောက်ကြလားရောက်ကြလားရောက်ကြမလို့ဘောရောက်ကြမလို့ပါလားချလို့ခေါ်လေခေါ်လေရောခေါ်လေခေါ်လေရေတူလောက်တယ်မဖိုးဖိုက်ပါဖိုးဖိုက်ပါလေပေးပါဦးကေတောင်းတာတောင်းတာတောင်းတာရောရအများလုံးပါရေဘူးရောလေးလေးမှမောဆုံးနေရှင်းလို့ရရှင်းလို့ဝင်တယ်တောင်းတယ်အောက်ခံရိုက်ရိုက်လေရိုက်လေရှင်းမရရင်နေနဲ့ကြော်ပေးတယ်ကြော်ကျင်နေဗျစီတော့ကြည်နေဆယ်ပြားတော့ရေအလဲကတော့ပြီးရောယူတယ်ဗျမောင်ဆယ်ပြားလို့ငါးပြားလို့ပါမင်းကလည်းဘာလို့ပါ့ဘောပိုက်ကိုဆယ်ပုံရှိပါလေဟမတူဖိုက်အော်ဖြွားကြီးဗျာဟာတော့လုံးမလားတော့ဇောမထိရဗျာတော့လုံးမလားတော့လုံးလုံးမှတ်တယ်မတူဖိုက်အော်ပါဟေးအေးရောက်ပြီရောက်ပြီရောက်ပါဆက်ဆက်ကိုမထိရရတော့မစစ်ဖိုက်ဖြွားကြီးဗျာကလေးလေးမတ်တက်ပါလေအမစစ်ဖိုက်ပါခေါ်လို့မပေးအောင်ပေးအောင်ပေးအောင်မဖိုက်စစ်ပါရဲ့ဗျာဖိုက်ခိုးလိုက်ဆေးဆေးဖို့ရယူမယ်အချင်းသမားတန်ရအောင်ပြောဟုတ်တယ်လို့ဟာအဟုတ်ပါချာပြီးစစ်ဖိုက်ပါဘတ်စစ်ဖိုက်ပါညဝင်းညဝင်းဟမ်ညဝင်းညဝင်းနေဘယ်နဲ့ဝဲခတ်လို့ဘွေးလေးကြောင်းတယ်ဘာကြီးကဘာကြီးနေဝင်းစော်ကြီးတော့ပေါ့စော်ကြီးတော့ဘာကြောင်းညဝင်းလိုက်တာဘုံဘုံဘုံကိုပြီးသွားမှာဘတ်ဖိုက်စစ်ပါဖိုက်စစ်ပါတော့တုံးတုံးစစ်စစ်တော့ဝင်းလိမ့်ပါလေခေါမတောင်းလို့ဘယ်သူပြောလဲစစ်ဖိုက်ပါလေဖိုက်ပါရဲ့လက်ပဲလက်ပဲမဖိုက်စစ်ပါပဲဗျဖိုက်စစ်ပါဖိုက်ဖိုက်ကဲနေလားဟုတ်လောက်ကြည့်
那个是拍吧，那边。那拍是吧？不过了，拍是拍吧，这边。信不信？拍摄吧。
我也没看见，你老的。 มาสิดแต้มอ่ะสิดแต้มอ่ะอะไรไม่รู้ปี้ไปแล้วอันนี้เนี่ยจะเอาเปลี่ยนเจ้าเนี่ยมาไล่ไหนก็ขึ้นนี่ล่ะเนี่ยเอาได้ป่ะเนเน่นี่มาไล่ไหนก็เจ้าเนี่ย เนี่ยจะดีเซนเนี่ยแหละโอเคว่าดูหน้านี่จะป่าวเลยแหละมันก็เราสิดแต้มอ่ะเนาะเจียไอ้ลงนี่ไอ้ลงนี่ปัดตั้งสิบบาทตั้งสิบบาทข้าก็ไม่ดีก็ต้องมีเพียงอยู่ในห้องเรา เสร็จจ้ามาเฮ้ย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 เ
ဒါရှိရဘေးပေါ်ပါဒီမှာမတန်းစစ်ပါကြောင်တော့ဟုတ်ရယ်ကျက်နေတော့လုံးကြီးမတက်ဘူးတန်း7ပါရှိမှာမတန်း7ပါဖုန်းပြီလားနောက်တော့ဘာဖြစ်ပြောင်းဖုန်းကြည့်နေတာအလုံးပါချလုံးမြောင်းနေပါလားဒီလိုပဲကြာနေလုံးပါပါဆက်ကြာနေနေပြီးကြံသွားတယ်အနောက်ပဲပြည်လုံးပါလားလုံးပါလားနော်မ7တန်းပါနေရတဲ့လုံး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 ပါနော်နေဘူးအမဆိုင်မလားအဲ့တော့ဆက်ရအောင်ဒီမတန်းဆဲမိပါဗျမဆဲမိတန်းပါတလီတလီဆက်ချောက်ရာကြီးကဘွေးရေးဆက်这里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 这哎呀这边啊好的来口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 来7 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 7
နဲ့ပဲကပြောပါဆရာဟောပတိနော်အဲ့ဒါမပတိဘလတ်အိပ်ပါကြီးလို့ရတယ်လေဟိုကအဲ့ဒါဘာပဲဆွေးဆင်းလုပ်ပေးလားတောင်းစရာပေးတောင်းစရာပေးပါတောင်းစရာပေးပါလွှင့်ထားတယ်ဘုရားနော်ပေးတယ်အများကြီးပဲပါဝါကင်းပါဝါကွင်းမှာလည်းလွှင့်တယ်မဟုတ်ပေးနီးပါးကွင်းမှာလည်းဟိုကတို့ဘူးပြောင်းလည်းလွှင့်တယ်ဒင်းတော်ဆောင်းကြီးလည်းလွှင့်တယ်အာကားလည်းလွှင့်တယ်ဆောင်းလည်းလွှင့်တယ်နော်နောက်မှာပဲဒီကြောင်းဒီကြောင်းအော်ဟောပြနေတာမကတော့တန်းအိပ်ပါไอ้จ้ามาเอ้ยล่ะไอ้จ้ามาคุณเห็นน้องน่ะดิกองนี่ซื้อสู่เลยล่ะเอ้ยจองซื้อหมดเฮ้ยมีรางวีเลยมาตัดล่ะจ้ะอำนายจ้ามาเอ๊ะตันซวยแล้วจ้ะไม่เสียวัวจ้ะเนาะไอ้เจ้าอ่ะဟုတ်ကဲ့ကျန်တော့အမတ်9လက်တောင်းပြောအမတ်9တက်ပါအော်လောကရဲ့ပြရုပ်ကြီးပြွက်တယ်နော်အမတ်တူတန်းအောပြွားကြီးကနော်အမတ်တူတန်းအောပါလောကရဲ့ပြရုပ်ကြီးပြွက်တယ်ဘုန်းကြီးဘုန်းလိုက်တော့အမတ်တူတန်းအောပါလေဘယ်လေဘယ်9000ရမယ်လို့ကြောင်းစရာတော့ကလေเบเบยามเบเบเบยาอุโกยตบวายามเบ38ยามเบจ้องเสียเปลี่ยนป่าวเลยเนาะจ้องเสีย38อัมัดกะอัมัดดูละอ้อจ้องเสียลูจีนเลยยามเบคลีนลูจีนเลยยามเบจ่ายถาเปาะอัมัดดูละอ้อบาเฮ้ยอัมัดดูจีนออกมาเออเออมาอ๋อมาเว้ยมึงงาပြောတော့ခေါင်းသေးရမထည့်မတန်းဩပါခိုင်းမှာမိုးရနေရဲ့တဲ့မြန်မာပြည်မှာရွာလားကိုဟောရရွာလဲရွာကြတယ်မမေးနဲ့ဒီမိုးရရမကတော့11တန်းပါဂျုံသောပုတ်ချင်းရတော့ပါရတိုးပါပြခဏခဏလေးကိုစွန့်တဲ့တော့11တန်းပါအားတောင်းဆိုကြောင်းပြဘက်ကနေရမယ်เนาะဟိုဟာရမယ်အမှတ်က1လက်11တန်းပါโอเคโอเคโอเค9000ရပြီเนาะ9000แท้ရတာပြီ9000 4000ကြီးကြီးကြောင်းပြီเนาะအမှတ်က1မကတော့တန်း11ပါဘေးတော့ဘာလဲဘာလို့လွယ်တာမေးတာဘယ်လိုဆိုတော့ဘီဂျီကိုထုတ်လိုက်လို့မြို့ပြဖို့မှလည်းမတော်ချာဟုတ်တယ်ဗျကျွန်တော်ကအဲ့လိုမျိုးမလုပ်တတ်တော့မတော်မတော်လောတတ်အကျင့်မရှိဘူးလေကျွန်တော်အဲ့ကြောင့်မလို့မလို့ပါဘူးဗျညာဖန်နေမရေးသားတာဘူးဘူးဘူးတော့ကိုင်းမလို့လိုက်ဟမ်မတ်ဝမ်းလက်ပါတော့မရောရပြီရှေ့ရရပြီတော့မရေးသားတာဘူးဘလို့ကိုင်းတယ်မြန်ဘလို့ပြီးလာ11တန်းပါဟာလေအဲ့လိုမဘလို့လာတိတ်ဝါသနာပါဝါနာဟုတ်ပါဘူးရောမမနဲ့တော့အမြဲခေါ်တာမမရောပါကျောင်းပဲတန်းပါအမတွဲတန်းဖြစ်သွားပြီဗျမကတော့တွဲတက်ပါ။နောက်ငွေဆောင်းပါလေ။ဟော။ဆောင်ပါ။အမတ်2လက်ဖြစ်သွား။38ကျ။မကတော့အောက်တန်းဖြစ်သွားပြီဗျ။အမတ်ဟုတ်လက်ဖြစ်သွား။38ဖြစ်သွား။ဟိုကြီး။ဆယ်ရောက်ပြီဒီလိုလုပ်ရရ။တော့ဒါကြီးပဲပြေးစားမှာပါဘာကြီးဘာကြီးပြေးသွားဘူးရောသောင်းဘာကြီးပြေးသွားမှာမကတော့ဟုတ်တမ်းပါအဲ့ဒါပွိုင်းတမ်းပါမပွိုင်းတမ်းဖြစ်သွားပြီဗျကျော်လို့မရဘူးလား1 game ပါကလေးလေးနေပါလေကအချက်ဒီမဟုတ်ဘူးကျော်ကျွန်တော်အကျော်ပဲအကျော်တော့စသည်လို့ကျော်လို့ရတယ်မတန်းပွိုင်ပါမ
down Laos. Point. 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 สามารถเซมมาได้ปีซ้องต่อไปเลยคลิปนี้โดนนายยาชื่อต่อไปเลยเนาะเลยๆๆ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 
ပြီးလိုက်ပါအဲ့တော့ကျေးဇူးတင်ပါရပွဲကောင်းရှိဆက်လို့မြင်ပါမယ်